ဒါရင်ဒါပြန်ဒကာဓမ္မတို့ဝိပဿနာရှိနည်းပဲသင်ရတယ်တော့ဝိပဿနာရှိလိုက်လို့ရှိရင်တဏှာစီတဏှာစီခန္ဓာရောခန္ဓာစီအိုနာစီလားဟုတ်လားဒါရင်ဒါပြန်ခန္ဓာ၅ပါးဝိပဿနာရှိမှသာလေနဲ့အစိတ်ကိုမတော့ရတဲ့အခြေအနေရောက်ပါတယ်ဒါပြန်ဒကာဓမ္မတို့ဝိပဿနာရှိမှကြံတော့ဒကာဓမ္မတွေသင်ပေးရဘယ်လိုသင်ရပါလဲလို့မေးလို့ရှင်ဟေးဝိပဿနာဆိုတာမတော့ပြအောင်လုပ်တာနော်အရင်နဲ့ရောတာဒီမတော့ပြအောင်လုပ်တာဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ဗန္ဓမလည်းစိတ်ကလေးတွေလည်းရှိပါတယ်ဝေဒနာလေးတွေရောရှိပါတယ်အဲစိတ်တွေလည်းရှိတယ်ဝေဒနာလေးတွေလည်းကုန်ရှိပြီးဒကာရနေတာကိုဒကာဓမ္မတွေကရှိသွားဘာလို့ပါမလို့လို့မေးတော့ဒီဒကာဓမ္မတွေကရင်ပြီးသားဖြစ်နေတဲ့တွေ့ပေါ်ရာကိုအဲဒုက္ခသစ္စာလေးတွေပါလားလို့ရှုပါရရတဲ့နေရာပါသစ္စာရှုနာနာတဲ့နေရာပါသစ္စာကောင်းကောင်းတဲ့နေရာအကုန်ဥပရိနာမလက္ခဏာဒုက္ခသစ္စာနဲ့ယူသွားအဲ့တော့ဝေဒနာလာတဲ့ဒုက္ခသစ္စာစိတ်လာတဲ့ဒုက္ခသစ္စာလာခြင်းဟာလာဖို့ဗျာလာခြင်းဟာလာသစ္စာဓမ္မတွေအကုန်ဝင်သွားတာပဲအဲသစ္စာဆိုတဲ့ဓမ္မနုပါဒနာတွေအကုန်ဝင်သွားတဲ့အတွက်ဝေဒနာလာလဲဖြစ်ဖြစ်ရှုသိကြတယ်ရုပ်ကလေးလာတယ်အဲ့တော့ဘိုးတဲ့ဖြစ်ဖြစ်ရှိဆိုတာတခြားမဟုတ်ပါဘူးတရားဓမ္မတို့ဘုန်းကြီးရှင်းပြီးပြောကြင်တာကကိုယ်ကလည်းတရားဓမ္မတို့ဖောက်ပြန်တာပဲဆန့်တာပဲကိုယ်ကလည်းအကြောင်းဖောက်ပြန်ရကြတော့ဘုရားကကိုယ်နေရာမှာတည်းနဲ့ဆန့်မြင်တာဒီကားဆိုရင်ကိုယ်တဲ့ခါမှာအဲတရားဓမ္မတို့မကိုယ်ကျင်တဲ့သဘောရှိတယ်ပေါ့မကိုယ်ကျင်တဲ့ဝေဒနာမပေါ်ဘူးလားအဲမကိုးကျင်တဲ့ဝေဒနာပေါ်လာပြီဒုက္ခသစ္စာသဘောကျကိုးလိုက်ပြန်တော့လေတဲ့ကိုးတဲ့ဝေဒနာမပေါ်ဘူးလားအဲဒါပြန်မကိုးကျင်တာလေဆန့်တာလေဆန့်ဝေဒနာပေါ်တယ်ကိုးတယ်လေအဲကိုးဝေဒနာလေဒုက္ခသစ္စာဆန့်ဝေဒနာလေဒါပြန်ဒကာဓမ္မတို့သာနာအဖေကြီးရဖို့ကြောင်းကြောင်းဝေသစ္စာတွေပါလေဝေသစ္စာပေါ်အမြဲတမ်းရောဂတော်တစ်လုံးနဲ့ရှိပါဘူး။ဩော်ယောဂရှိပါလား။ကိုယ်ပြန်လဲ။အဲကိုယ်နေရာကနေဆန့်မြန်မြန်လဲယောဂယောဂတော်ဆိုတာဟုတ်သားပဲ။ဆန့်နေရာနေကိုယ်ပြန်မြန်တော့။အဲခိုင်းနေရာနေရွှေ့နေတော့။ယောဂတော်ဆိုတာဟုတ်သားပဲ။ယောဂကြီးဖြစ်ဖြစ်နေတာပဲ။သဘောကျ။ဒါပြန်နေရာဓမ္မတို့ဒီယောဂဟူလေးပါသစ္စာတော်။အဲယောဂတော်နဲ့ရည်လဲနေပါဒါပြန်ဒကာဓမ္မတို့ခန္ဓာကိုယ်ပြောင်းတိုင်းလွှဲတိုင်းရှူတိုင်းဆိုက်တိုင်းစိတ်တွေပေါ်တိုင်းပေါ်တိုင်းဝေဒနာတွေပေါ်တိုင်းပေါ်တိုင်းဘာဖြစ်ကြတာလဲမေးရင်မနဲ့ဖြေပါမယ်ဒုက္ခသစ္စာတွေပဲဒုက္ခသစ္စာဆိုတာဒုက္ခသစ္စာဆိုတာယောဂလေးပဲဒုက္ခသစ္စာဆိုတာဘာပါလဲယောဂလေးပဲဆိုတာသိကြတာအဲ့တော့ဝေဒနာလည်းပါကိုယ်ရောနာရဏောသံဃာရောအလုံးစုံဖြစ်ပြမှာသဗ္ဗေသင်္ခါရဒုက္ခလို့မလားဘူး။အဲဒီသဗ္ဗေသင်္ခါရဒုက္ခကြောင့်ဖရာကအေးဒါဒီဟာမင်းတို့ခန္ဓာကိုယ်ကြီးကိုရောဂါလို့ရှုလိုက်သမှဆိုတော့သောက်ပြေခင်ပြေသေးရဲ့။အရင်ကရောဂါလည်းလို့ယောဂဖြစ်လိမ့်မယ်ဆိုတော့သောက်ပြေသေးရဲ့။အဲမသောက်ပြေလို့ရှိရင်ဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီကားလို့ရှင်ဖြင့်မသောက်ပြေတော့တဏှာလာသေးရဲ့။တဏှာမလာလို့ရှင်နောက်ကလည်းဒဂရမတို့ယောဂလို့ရှိရင်ဘာဖြစ်ပါလိမ့်လို့အဲကြောင့်ဒီခန္ဓာ၅ပါးကြီးကိုဒဂရကျွယ်လို့ဖြစ်ပြက်ကဖြစ်တာကြီးပြက်တာကြီးဒုက္ခသစ္စာကြီးမှတ်ပါဖြစ်ဒုက္ခပြက်ဒုက္ခကြီးပဲမဟုတ်လားဖြစ်တာလည်းပါသစ္စာအဲပြက်တာလည်းအေးဒုက္ခဘောဥပ္ပဇ္ဇမာနဥပ္ပဇ္ဇိဒုက္ခနိယုဇ္ဇမာနနိယုဇ္ဇိခင်ဗျားတို့သာနာထဲမှာဒုက္ခဖြစ်တယ်ရဒုက္ခချုပ်တယ်ရဓမ္မတော့ဘာမှမရှိဘူးဆိုတော့သိကြပါလားဒါပြန်ခန္ဓာကိုယ်ထဲမှာတခါတည်းထိုင်ကြည့်ပြီးစောင့်ကြည့်ဘယ်နေရာကဒုက္ခပေါ်လာတယ်ဘယ်နေရာကတရားဓိပေါ်လာတယ်ကြည့်နေဘယ်နေရာရာဇလိုဒီနေရာနာဇလိုဟိုနေရာကအိုက်ဇလိုဒီနေရာကတောက်ဇလို
ုဖုန်းရကကျင့်လို့လာလို့ရှင်ဒါယောဂတွေပဲယောဂတွေပဲယောဂဒုက္ခသစ္စာတွေပဲယောဂတွေပဲယောဂတွေပဲလို့မဲ့ကင်ငါးပါးနဲ့ရှုပေးပါရှုလိုက်တဲ့အခါကျတော့ယောဂကဒုက္ခသစ္စာရှုတာကမဲ့ကသစ္စာပေးတာကအဲဥပခန္ဓာနဲ့ကဇာတိကရာမရဏမလာတာကအဲဒီလိုသစ္စာဆက်ရမရှုသွားပြန်တော့လေဒဂရမတို့သံဃာစကံကတည်းဆိုတာမောရသေးဘူးသံဃာစကံကသံဃာစကံကဆိုတာဒဂါအပြစ်ဘာပါလိမ့်မလို့ဆိုယောဂလို့ရှုနေမှသတ်ပြီသံဃာစကံကဆိုတာဘာပါလိမ့်ဒါဖြင့်ခန္ဓာကိုယ်ထဲမှာလည်းတဲ့ဘယ်ရှင်ဆိုရောဂတော်ဆိုတဲ့ဘာလို့ပေါ်လာလဲယောဂထတာကြီးမှားစာကျင်လာလေးပေါ်လာရင်ဟုတ်အဲ့ဒါလို့ယောဂတော်လို့ရှုလိုက်အဲ့ကျင်တဲ့စိတ်လေးပေါ်လာရင်အဲ့ကျင်တဲ့ယောဂထလာတာပဲ။သွားကျင်တဲ့ဝေဒနာ၊သွားကျင်တဲ့သဘောလေးပေါ်လာရင်နော်။ဟဲ့ကျင်တဲ့သဘောလေးပေါ်လာရင်။ဝေဒနာသဘောလေးပေါ်လာရင်။အဲ့ဒီပေါ်တဲ့သဘောလေးစိတ်တွေကြီးချက်ရှိ။သဘောလေးချက်ပြီးရုပ်တွေရှိမနေနဲ့။စိတ်ကလေးတွေပေါ်လာတဲ့သဘောစိတ်ကလေးတွေကြီးချက်ရှိ။အဲ့ဒီကတော့ချက်ရှိတဲ့အခါကျတော့ယောဂကဘာသစ္စာ။အဲယောဂရှင်မသိတာကမဂ္ဂသစ္စာရတဲ့အခါကျတော့မဲ့ဒီကိလေသာသတ်မသတ်။ဒါဖြင့်ခေါင်းကအရင်နဲ့အစိမ့်နဲ့ယောထားတဲ့အရင်တောင်းမိသေးရဲ့။မတောင်းမိတော့ဒနာရမချုပ်တာ။ဒနာချုပ်တော့ခန္ဓာရ။ခန္ဓာချုပ်တော့ဇာတိကရာမရဏ။အဲ့ဒါမတောက်တဲ့ပုဂ္ဂိုလ်မှာတော့ဖြင့်သစ္စာသိလို့မတောက်တဲ့ပုဂ္ဂိုလ်မှာဖြင့်ဒကာရမတို့တန်မြာစကားတတ်ပါလေ။ဒကာကျော်ပါပါလေ။ဟုတ်တဲ့ပုဂ္ဂိုလ်ကြတော့သံဃာစကံပပလားသဘောပါကြဒါဖြင့်ဓမ္မတို့ဝိပဿနာရှုနည်းကဖြင့်သိသွားခင်ဗျားတို့အိမ်ရောက်လို့ချင်းထိုင်လိုက်ကြပါဦးထိုင်လိုက်ရောထိုင်နေပြီကလားအာနာပါနလှုပ်ခြင်းတဲ့ပုဂ္ဂိုလ်ကလှုပ်တာပေါ့လေဟောမလှုပ်ခြင်းမူပြာပြီးတော့အာနာပါနကိုရှင်းပြီးတော့မူကိုမတည်ခြင်းမူမူကိုမတည်ခြင်းတော့အာနာပါနမမဖဲနဲ့တခါတည်းခန္ဓာကိုယ်စောင့်ကြည့်ဘာကြဘာလို့ရမလဲခန္ဓာကိုယ်ကြောက်ကြည့်နေပါဘာကြခန္ဓာကိုယ်ကြောက်ကြည့်နေပါဆိုတာလဲမိမိကပညာရလားကြားမရသည်သားကောင်ဖမ်းမယ်ဆိုတော့ကြေးလိုက်ကြလားကြောက်ဖမ်းမလားအေးရသပြီဒီဒီကောနာမလို့မိမိကပညာရလာပါတယ်ဒါကြဖြင့်အနာဘာနာမလုပ်ရှင်ပါဦးဗျာလို့အနာဘာနာလုပ်ခဲ့ရတယ်ကြားပါပြီမလုပ်ပါဘူးဆိုလို့ရှိရင်ဒီနေ့ဤတစ်မျိုးပဲဒကာရမတွေပြလိုက်ပြီးစောင့်နေဒကာရမမှန်လေးရှူပြီးဒကာရရှူတာလည်းမပြီးမဆိုင်နဲ့ရှိုက်ကြတယ်ကြီးမဆိုင်ပဲနဲ့စောင့်နေစောင့်နေတဲ့အခါကျတော့ခန္ဓာကိုယ်ကကိုယ်နေရာကနာသလိုမလားဘူးဘယ်နာတဲ့နေရာလေးယောဂတော့ရှူလိုက်ဘယ်နေရာလေးအောက်နေလို့လိုက်ရင်နော်ယောဂတော့ရှူလိုက်သဘောကျဘယ်နေရာအဆက်သလိုလိုက်ရင်နော်ယောဂကြောလို့ရှိလိုက်ပါတဲ့သိကူးလေးသမျိုးပေါ်လာရင်ယောဂကြောလို့ရှိပြင်တော့အဲ့ဒီလိုနေရာတိုင်းစောင့်ကြည့်တဲ့အခါကျတော့ဒကာရဒကာသမားတွေဒီယောဂတွေအပြည့်မလားဘူးကြာတော့ဒီလိုကိုအသွားကြရရမရှိအောင်ပဲဖြတ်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 နဲ့နားလည်းမဟုတ်ဘူးကျင်လည်းမဟုတ်ဘူးဒီဘက်ပမာကိုခန္ဓာကြီးဖြတ်ဖြတ်ဖြတ်နဲ့မလာဘူးလားနားလို့ဖြင့်ဩယောဂတော့ဆိုတဲ့ယောဂတွေတစ်ခုလုံးဖြစ်နေပါဘောလားလို့မသိနိုင်ဘူးလားအဲ့ဒါယောဂတော့ယောဂတော့နဲ့လားရှိနေရောယောဂယောဂတွေပါလားယောဂတွေပါလားယောဂဒုက္ခသစ္စာတွေပါလားယောဂဒုက္ခသစ္စာတွေပါလားလို့ရှုပေးပါဘယ်လိုရှုပေးရမလဲဒါကစောင့်ရှုတဲ့နည်းတော့ဒါကစောင့်ရှုတဲ့နည်းတဲ့ဒါကဒကာဓမ္မတွေကဘယ်နည်းပါလဲစောင့်ရှုရင်ကြားများလို့ပါတော့စောင့်ဖမ်းတဲ့နည်းကြမ်းများလို့သားကောင်ဘူးကောင်းဖမ်းတဲ့နည်းဆိုတာသိကြပါလားအဲ့ဒီကဲကောင်းပြီးကြတော့ဖမ်းတော့ဘုရားနာဒီနီယာကိုက်ဒီနီယာကဲဟိုစိတ်ကလေးပေါ်လာဟိုနိုင်ခြင်းတဲ့စိတ်ကလေးကုမအစ်စ်ပေါ်လာအစ်စ်ပေါ်လာဟူဒီဆောင်မှာအစ်စ်ပေါ်လာဟူဒီအဲကောင်းနေတာကပတိဝရိယသမารီဖမ်းတာကသမารီတိသမာသင်္ကပ္ပပညာကဖမ်းတယ်ဒါဖြင့်သမารီနဲ့စောင့်ပြီးပညာနဲ့ဖမ်းပြီသဘောကျလားဘာနဲ့စောင့်ဘာနဲ့ဖမ်းပါလဲလောက်ကြည့်ဒီနေ့ညလောက်ကြည့်ဒီနေ့ဖြစ်ပြီမယ်သမารီကစောင့်သမာပညာကဒါဖြင့်စောင့်ဖမ်းပါ
။သဘောကျ။ဘယ်လိုလေးကြမလဲ။တောင်းပါနဲ့ခန္ဓာကိုယ်ကြီးကိုရှင်နေတဲ့ရှင်ဆယ်မဲလေးဆိုက်ပြီးခန္ဓာကိုယ်ထဲမှာအထူးပေါ်လာတာဟူ၍ကိုလက်မလို့သိနေ။မှန်ပါဗျာ။ဝေဒနာပေါ်လာလက်မလို့သိနေနော်။မှန်ပါဗျာ။အေးဖောက်ပြန်တာလေးပေါ်လာတိုင်းပေါ်လာတိုင်းလက်မလို့သိတော့ငါသိရတာဘာလို့ပြန်ပြီးပါလဲ။မှန်ပါဗျာ။အဲတောင်းပါနဲ့နေဆိုတော့ဩဒါဖြင့်တောင်းပါတော့ဒီတဲ့မရင်၅ပါးနဲ့စောင့်နေတာဟုတ်အဲဒါစောင့်နေတော့ဖမ်းလို့အဖမ်းခံရတဲ့ကယောဂဖမ်းတဲ့ဉာဏ်ကပညာသဘောကျဒါပြီးယောဂကိုပညာနဲ့ကုနေတာယောဂကိုယောဂပညာနဲ့ကုနေတော့နောက်ယောဂတိုးတယ်လို့လာသေးတယ်နောက်ကဏ္ဍမှာကယောဂမတိုးတာကိုမပြောက်သေးဘူးလားခန္ဓာကြီးမှာဇာတိကရမရဏဇေယျဗျာတိမရဏလာမှာကိုဗျာအခုလာရစီသေးဩဒါဖြင့်တို့ဒီစောင့်ဟန်နေတာဘာလုပ်ကြလုပ်ပါလိမ့်မလို့ဆိုစောင့်နာကသမာဓိဖန္တာကပညာစောင့်နာကဖန္တာကပညာဒါဖြင့်အဲ့ဒါသူတို့ကအဲယုဂန္တာနေသမာဓိနဲ့ပညာတွဲရောက်ကြပါလားယောဂရှိတဲ့စီကိုသဘောကြလားယောဂရှိတဲ့ဒီလိုတွဲလောက်တာတော့သဘောပါအဲ့ဒါဖြင့်တရားသမားတွေယနေ့ဘာလုပ်ကြမှာပါလဲတောင်းတာကဘာပါလဲဖမ်းတာကအဲသမာဓိကလည်းတောင်းလို့ပဲတတ်နိုင်တယ်မဖမ်းတော့မဖမ်းနိုင်ပညာကမှအိစ္ဆဒုက္ခအနတ္တကိုမိအောင်ဖမ်းနိုင်ယောဂမိအောင်ဖမ်းနိုင်တာရဲ့တော်လေးတွေကယောဂမိအောင်ဖမ်းနိုင်တာကလည်းပညာသမာဓိရှိနေသမာသင်္ကပ္ပရကမိအောင်ဖမ်းတယ်။ဒါဖြင့်စောင့်ဖမ်းတဲ့လောက်ဟာတကယ်ကြွေလုတ်ကြည့်စမ်းသိရစေချာမိမယ်လို့ဖဲဆိုတာသဘောကျ။ဒါဖြင့်ခန္ဓာကိုယ်ထဲမှာစောင့်ပြီးကြတာနေတော့လာရင်တော့မလွတ်ပြန်ဖမ်းသဘောကျ။ဒါကြောင့်ဝေဒနာတွေကခန္ဓာရရခန္ဓာကနာလို့လာလိမ့်မယ်ဗျာ။အဲ့ဒါကတော့ဒီတော့ဘယ်နှလုံးမလဲ။စောင့်တာကပါလေ။ကောင်းမှမကောင်းလို့ရှင်ဖြင့်ဖမ်းဆိုတာမဖြစ်နိုင်ဘူး။ဒါပြန်ဥပဒနာလို့ဆိုတာဘာလို့ပါလိမ့်မလို့မေးတဲ့အခါကောင်းဖမ်းတဲ့အလုံးဝေဒနာလည်းဖြစ်တဲ့ဝေဒနာလည်းစိတ်လည်းလာခြင်းလားယောဂဘူရောဖြစ်နေတာကောင်းဖမ်းအားသာယောဂလေးတွေပဲဆိုပြီးယောဂလို့တော့သိအောင်လုပ်နေသေးသိအောင်လုပ်တော့ဒကာဓမ္မတို့သိအောင်လုပ်တယ်ဆိုတဲ့သဘောတည်းကားလို့ရှင်ဖြစ်တဲ့မိတာပဲဒီအောင်လို့ကြာပြီဖြစ်ပြီဖြစ်ပြီဒါပဲဆိုတော့သဘောကျဒါဖြင့်ဖြစ်ပြကအိဆာမိတာကဖြစ်ပြကမိတာက